မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Adobe PaintMaker software နဲ့ shape ပုံစံ design အမျိုးမျိုးဆွဲတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်တော်တော်များများကကျွန်တော်တို့ PaintMaker နဲ့ shape တွေဆွဲတဲ့အခါမှာအလွယ်တကူဆွဲလို့ရတဲ့ shape ပုံစံလေးတွေပဲဆွဲတတ်ကြတယ်ဒီရဲ့သင်ခန်းစာလေးမှာတော့ကျွန်တော်ကအများနဲ့မတူတဲ့ shape ပုံစံ design လေးတွေကိုပုံဖော်ပြီးတော့မှဆွဲပြပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရအတွက် Adobe PaintMaker software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Adobe PaintMaker software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ဒီမှာမလိုအပ်တဲ့ဘောက်လေးတွေကိုကျွန်တော်တို့ခဏလေးပိတ်ခဲ့လိုက်ပါမယ်ဒီတော့ဒီရဲ့သင်ခန်းစာလေးမှာတော့ကျွန်တော်တို့က PaintMaker software ကိုအသုံးပြုပြီးတော့မှ shape ပုံစံ design လေးတွေဆွဲမှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့စာရွက်လေးတစ်ရွက်စပြီးတော့မှခေါ်လိုက်ပါမယ် PaintMaker မှာစာရွက်အသစ်တစ်ရွက်ခေါ်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ file ထဲကနေပြီးတော့ new ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ N နဲ့ကိုနှိပ်ပြီးတော့မှကျွန်တော်တို့ခေါ်လို့ရပါတယ်အခုဒီမှာတော့ကျွန်တော်က file ထဲကနေပြီးတော့ new ကိုနှိပ်လိုက်တာနဲ့ document setup ဆိုတဲ့ဘောက်လေးကြာလာပါတယ်ဒီရဲ့နေရာလေးမှာကျွန်တော်တို့ page size ဆိုတဲ့နေရာလေးမှာကိုယ်အသုံးပြုမဲ့စာရွက် size လေးကိုရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကတော့ဒီမှာက A4 စာရွက်နဲ့ပဲအသုံးများတာဖြစ်တဲ့အတွက်ဒီရဲ့နေရာလေးမှာကျွန်တော် A4 ကိုရွေးလိုက်ပါတယ်စာရွက်ကိုကျွန်တော်တို့အထောင်လိုက်လေးပဲလိုချင်တာဖြစ်တဲ့အတွက် orientation ဆိုတဲ့နေရာလေးမှာတော့ရွေးပေးထားပါတယ်double side ကိုတော့ကျွန်တော်တို့ကစာရွက်တွေကိုနှစ်ရွက်တွဲခေါ်ချင်တဲ့အခါမှာဆိုရင်တော့ double side ထည့်ခဲ့လို့ရပါတယ်ကျွန်တော်ကဒီရဲ့သင်ခန်းစာလေးမှာတော့စာရွက်လေးတွေကိုတစ်ရွက်ချင်းပဲခေါ်ချင်တာဖြစ်တဲ့အတွက် double side ကိုအမှန်ချင်းလေးဖြုတ်ခဲ့ပါမယ်number of page ဆိုတဲ့နေရာလေးမှာတော့စာမျက်နှာ1ကစမယ်စာရွက်လေးတစ်ရွက်ပဲခေါ်မှာဖြစ်တဲ့အတွက် step page ဆိုတဲ့နေရာမှာ1လို့ရိုက်ခဲ့လိုက်ပါမယ် margin ကတော့ကျွန်တော်တို့ကစာရွက်ရဲ့ဘေးပတ်ပတ်လဲ margin အကွာအဝေးလေးကိုပြောတာဖြစ်ပါတယ်ဒီရဲ့နေရာလေးမှာတော့ကျွန်တော် 0.5 လောက်လေးပဲ margin လေးကိုထားခဲ့လိုက်ပါမယ်ပတ်ပတ်လဲ 0.5 ထားခဲ့လိုက်ပါတယ်ဒါလေးတွေအားလုံးကျွန်တော်တို့က document setup ဘောက်လေးမှာပြင်ပြီးသွားပြီဆိုရင်တော့ okay လေးနှိပ်လိုက်တာနဲ့တပြိုင်နက် PaintMaker software ထဲမှာကျွန်တော်တို့အခုလိုမျိုးစာရွက်တစ်ရွက်ရောက်ရှိလာပါတယ် PaintMaker သုံးတဲ့အခါမှာကျွန်တော်တို့စာရွက်ကိုမြင်ကွင်းချဲ့ခြင်းနဲ့ဆိုရင်တော့ keyboard ကနေပြီးတော့မှ control နဲ့အပေါင်းနဲ့ကိုနှိပ်ပြီးတော့မှစာရွက်ကိုမြင်ကွင်းချဲ့လို့ရပါတယ် control နဲ့ minus နဲ့ဆိုရင်တော့စာရွက်ကိုမြင်ကွင်းလေးပြန်ပြီးတော့မှချုပ်လို့ရပါတယ်ကျွန်တော်တို့ပြီးရင်ဒီရဲ့စာရွက်ကိုလိုအပ်တဲ့နေရာမှာဆွဲခေါ်သွားခြင်းနဲ့ဆိုရင်တော့အလွယ်တကူပဲ keyboard ကနေပြီးတော့မှ Alt key ကိုလက်ကဖိမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှစာရွက်ကိုကျွန်တော်တို့ကိုလိုအပ်တဲ့နေရာကိုအလွယ်တကူဆွဲခေါ်ပြီးတော့မှထားလို့ရပါတယ်ဒီတော့ကျွန်တော်တို့ shape design တွေစပြီးတော့ဆွဲမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့က2 box ဆိုတာလေးရှိတယ်အဲ့ဒီ2 box ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ shape ပုံစံ design လေးစပြီးတော့ဆွဲလိုက်ပါမယ်လေးတောင်ကွက် shape လေးဆွဲမှာဖြစ်တဲ့အတွက်2 box ထဲကနေပြီးတော့မှ rectangle shape လေးကျွန်တော်တို့ယူလိုက်ပါတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ shape ပုံစံလေးစပြီးတော့မှဆွဲလိုက်မယ်ဟောဒီလောက်လေးအနေထားလေးပေါ့နော်ဒီရဲ့ shape လေးကိုကျွန်တော်တို့က color ရောင်နေဖြည့်ဖို့ရာအတွက် color ဘောက်လေးရှိနေရမယ်ဒီရဲ့နေရာလေးမှာအခုလောလောဆယ် color ဘောက်ကပျောက်နေတဲ့အတွက်ကျွန်တော်တို့ window menu တွေကနေပြီးတော့မှ show color ဆိုတာလေးကိုနှိပ်လို့ရတယ်ဒီလိုမှဒီရဲ့ဘောက်လေးကိုကျွန်တော်တို့မဖော်တတ်ဘူးဆိုရင်တော့ keyboard ကနေပြီးတော့မှ control ရဲ့ J ရဲ့နှိပ်ပြီးတော့အလွယ်တကူကျွန်တော်တို့ color ဘောက်ကိုအဖြုတ်အတက်လုပ်လို့ရပါတယ်ဒီတော့ color ဘောက်မှာဆိုရင်ကျွန်တော်တို့ဒီရဲ့ shape လေးမှာရှိနေတဲ့ကျွန်တော်တို့နေရာလေးကတော့ stroke color ဖြစ်ပါတယ်အခုလောလောဆယ်ကျွန်တော်တို့က stroke color ကိုမထည့်ချင်တာဖြစ်တဲ့အတွက်ဒီနေရာလေးမှာကျွန်တော်တို့က none ဆိုရွေးခဲ့ပါမယ်အလဲကကျွန်တော်တို့ကြက်ချေကလေးကိုနှိပ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ကသူ့မှာရှိနေတဲ့ဒီ shape ရဲ့အတွင်းထဲက color အရောင်ပြောတာဖြစ်ပါတယ် shape ရဲ့အတွင်းထဲက color အရောင်ကိုတော့ကျွန်တော်တို့အဝါရောင်လေးဖြစ်မှာဖြစ်တဲ့အတွက် color box ကနေပြီးတော့မှကျွန်တော်တို့ yellow ဆိုတာလေးကိုရွေးချယ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ shape လေးတစ်ခုဆွဲပြီးသွားပြီ color အရောင်လေးလည်းထည့်ခဲ့ပြီးသွားပြီပေါ့ပြီးရင်ဒီ shape ကိုကျွန်တော်တို့က copy ပွားဖို့ရာအတွက်အခုလောလောဆယ်ကျွန်တော်တို့ mouse pointer မှာ rectangle shape ကြီးဝင်နေပါတယ်ကျွန်တော်တို့ဒီ2 box ကနေပြီးတော့မှ pointer 2လေးကိုပြန်ပြီးတော့ခေါ်လိုက်မယ်ပြီးရင်တော့ click တစ်ချက်နှိပ် select လေးပေးပါမယ် PaintMaker မှာကျွန်တော်တို့ shape တွေကို copy ကူးချင်တယ်ဆိုရင်တော့အလွယ်တကူပဲကျွန်တော်တို့ keyboard ကနေပြီးတော့မှ control ရဲ့ alt ရဲ့လက်ကဖိပြီးတော့မောက်ရဲ့လက်ကလေးလေးနဲ့ကျွန်တော်တို့ဖိဆွဲလို့ရပါတယ် keyboard ကနေပြီးတော့မှ control နဲ့ alt နဲ့ကိုလက်ကဖိမောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲလိုက်တယ်ဆိုရင်တော့အခုလိုမျိုးလေးကျွန်တော်တို့ copy ပွားသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီတော့ဒီရဲ့ shape လေးကိုကျွန်တော်တို့အရောင်ပြောင်းဖို့ရာအတွက်ကျွန်တော်တို့ဒီမှာအစိမ်းရောင်လေးပြောင်းလိုက်ပါမယ်ပြီးပြီဆိုရင်သူ့ကိုကျွန်တော်တို့ copy လေးထပ်ပြီးတော့ကူပါအောင်မယ်
control order ကိုလက်ကဖေးမောက်ရဲ့လက်ကလေးလေးနဲ့ကျွန်တော်တို့ဖိဆွဲပြီးတော့မှအလွယ်တကူ copy လေးကူးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာအနီရောင်လေးထည့်ခဲ့လိုက်မယ်ဟောဒီ shade တွေအားလုံးကိုကျွန်တော်တို့ဆက်လက်လေးပေးပါမယ် shade အားလုံးကိုဆက်လက်ပေးချင်တာဖြစ်တဲ့အတွက်မောက်ရဲ့လက်ကလေးနဲ့လွတ်တဲ့နေရာကနေပြီးတော့မှအားလုံးကိုဖိဆွဲလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ shade အားလုံးကတပြိုင်နဲ့ဆက်လက်ဝင်သွားပါလိမ့်မယ်ဒီလိုမျိုးလေးဆက်လက်ဝင်သွားပြီဆိုမှဒီ shade တွေကကျွန်တော်တို့အခုဒီမှာဆိုရင်ဘယ်ညာတွေကျွန်တော်တို့မညီတဲ့အပိုင်းလေးတွေရှိပါတယ်ဒါတွေကိုကျွန်တော်တို့က align ချိန်ဖို့ရအတွက်အားလုံးကိုဆက်လက်ပေးတယ် element menu တွေကနေပြီးတော့မှ align object ဆိုရလေပေါက်လေးကိုကျွန်တော်တို့ဖွင့်လိုက်ပါမယ် align object မှာဆိုရင်ကျွန်တော်တို့က horizontal line ရှိမယ် vertical line ရှိမယ် vertical ဆိုတာကတော့ down line အနေထားကိုပြောတယ် horizontal ဆိုတာကတော့အလျား line အနေထားကိုပြောတယ်ဒီတော့ကျွန်တော်တို့ကအလျား line အနေထားလေးမှာတော့ဘယ်ဘက်အချမ်းကိုကျွန်တော်တို့ကအညီချိန်ချင်တာဖြစ်တဲ့အတွက်ဘယ်ဘက်ကိုရွေးထားလိုက်ပါမယ်အထက်အောက်ကိုတော့ကျွန်တော်တို့ကဒီမှာတစ်ခုနဲ့တစ်ခုကြားအကွာအဝေးလေးတွေကိုအညီအညာလေးထားချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီကောင်လေးကိုရွေးချယ်ထားလိုက်ပါမယ်ဒါလေးနှစ်ခုကျွန်တော်တို့ရွေးပြီးသွားပြီဆိုရင်တော့ okay လေးကျွန်တော်တို့နှိပ်လိုက်ပါမယ်ဒါဆိုရင်တော့ဒီ shade တွေအားလုံးကအခုလိုမျိုးဘယ်ညာဟိုဘက်ဒီဘက်အညီအညာလေးကျွန်တော်တို့ရရှိသွားပါလိမ့်မယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီရဲ့ကျွန်တော်တို့ shade တွေထဲမှာကျဲပုံစံလေးဆွဲလိုက်ပါဦးမယ်ကျဲပုံစံဆွဲဖို့ရအတွက်ဆိုရင်တော့2ဘောက်ကနေပြီးတော့မှ polygon 2လေးကိုကျွန်တော်တို့ယူလိုက်ပါမယ်ယူပြီးတော့မောင်းနဲ့ကျွန်တော်တို့ဆွဲကြည့်လိုက်တဲ့အခါမှာဆိုရင် polygon 2ကကျွန်တော်တို့ကအခုလိုပုံစံကြီးထွက်နေပါတယ်ကျွန်တော်တို့လိုချင်တာကဒီပုံစံကိုလိုချင်တာမဟုတ်ဘူးကျွန်တော်တို့ကျဲပုံစံဆွဲချင်တာဖြစ်တဲ့အတွက်ဒီရဲ့ shape ပုံစံကြီးကိုကျွန်တော်တို့ဒီမှာဖြတ်လိုက်ပါမယ် polygon 2နေရာလေးမှာကျွန်တော်တို့ကမောက်ရဲ့လက်ကလစ်နဲ့ကလစ်နှစ်ချက်နှိပ်လိုက်မယ်ကလစ်နှစ်ချက်နှိပ်လိုက်တာနဲ့တပြိုင်နက် polygon setting ဆိုတာလေးကျွန်တော်တို့ကြာလာပါလိမ့်မယ်ဒီရဲ့ polygon setting ဆိုတဲ့ဘောက်လေးကကျွန်တော်တို့ဒီရဲ့နေရာကနေပြီးတော့မှကလစ်နှစ်ချက်နှိပ်ပြီးတော့လဲခေါ်လို့ရတယ်ကျွန်တော်တို့ element menu တွေကနေပြီးတော့ polygon setting ကနေပြီးတော့လဲဝင်ပြီးတော့ပြင်လို့ရပါတယ်ကိုကြိုက်တဲ့နေရာကနေပြီးတော့ခေါ်လို့ရပါတယ်ဒီတော့ဒီရဲ့နေရာလေးမှာကျွန်တော်တို့ကကျဲပုံစံဆွဲချင်တာဖြစ်တဲ့အတွက်ကျဲရီမှာကကျွန်တော်တို့ကတောင်9000ရှိတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့က file လို့ရေးခဲ့လိုက်ပါမယ်master answer ဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့ကျဲကိုလိုအပ်တယ်လို့ကျွန်တော်တို့ပုံဖော်ပေးလို့ရပါတယ်ကျွန်တော်တို့ကကျဲကိုဒီလောက်နေထားလားဒီလောက်နေထားလားပေါ့နော်ကိုယ့်ရဲ့စိတ်ကြိုက်ကျွန်တော်တို့ကျဲပုံစံလေးဖြစ်သွားပြီဆိုရင်တော့ okay လေးနှိပ်လိုက်မယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီနေရာလေးမှာရှစ်ကိုလက်ကပေးပြီးတော့မှအခုလိုမျိုးလေးဆွဲလိုက်ပါမယ်ပြီးရင်တော့ဒီရဲ့ကျဲပုံစံလေးကိုကျွန်တော်တို့ကအရောင်ကာလာတွေဖြည့်ပါမယ်သူ့ရဲ့ stroke ကာလာလေးကိုတော့နန်းထားခဲ့မယ်ကာလာလေးကိုတော့ကျွန်တော်တို့ကအဖြူရောင်လေးထည့်ခဲ့လိုက်မယ်ဟောဒါဆိုရင်တော့ကျွန်တော်တို့ဒီမှာကျဲလေးကအဖြူရောင်လေးဝင်သွားပါပြီပြီးရင်တော့သူ့ကိုကျွန်တော်တို့ဒီမှာအလဲကောင်စင်တာလေးမှာနည်းနည်းလေးကျွန်တော်တို့ကြအောင်ချိန်ပေးလိုက်ပါမယ်ဒါဆိုရင်တော့အခုလိုမျိုး shape ပုံစံလေးတစ်ခုရသွားပြီဖြစ်ပါတယ်ပြီးရင်တော့ကိုဆွဲထားတဲ့ shape တွေကိုအားလုံးကိုဆက်လက်လေးပေးမယ်ဂရုလေးဖွဲ့ခဲ့လိုက်ပါမယ် control ရဲ့ G ရဲ့နှိပ်ပြီးတော့ဂရုလေးဖွဲ့ခဲ့လိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ shape လေးတစ်ခုဆွဲထားလောက်ပြီလို့ထင်တယ်ပြီးရင်နောက်ထပ်ကျွန်တော်တို့မတူညီတဲ့ shape လေးတစ်ခုထပ်ပြီးတော့ဆွဲလိုက်ပါမယ် polygon 2လေးကိုယူလိုက်ပါမယ်အခုဒီမှာဆွဲလိုက်တဲ့အချိန်မှာသူကကျဲပုံစံကြီးထွက်နေပါတယ်ကျွန်တော်တို့ကကျဲပုံစံဆွဲချင်တာမဟုတ်တဲ့အတွက်ကလစ်နှစ်ချက်နှိပ်ပါမယ်အနား6000နဲ့ပြီးရင်တော့ကျွန်တော်တို့ရိုးရိုး polygon လေးပဲဆွဲလိုက်ပါမယ်ရှစ်ကိုဖိပြီးတော့မှအညီအညာလေးဆွဲလို့ရတယ်ဒီမှာတော့ကျွန်တော်တို့ကအရောင်ကာလာလေးကိုဒီရောင်လေးထားခဲ့လိုက်မယ်စတုပ်ကာလာလေးကိုကျွန်တော်တို့အခုဒီမှာနန်းဆိုပြီးတော့ထည့်ခဲ့လိုက်မယ် pointer 2လေးကိုပြန်ယူလိုက်ပါမယ်ဒီ shape ကို copy ပွားလိုက်ပါမယ် control နဲ့ order နဲ့ကိုလက်ကဖေး shape ကို copy ပွားတယ်သူ့ရဲ့ကျွန်တော်တို့ color လေးကိုတော့အမဲရောင်လေးထားလိုက်ပါမယ်ဒီတော့ဒီရဲ့ကျွန်တော်တို့အမဲရောင် shape လေးကိုဒီအောက်မှာရှိနေတဲ့အပြာရောင် shape ရဲ့အောက်ကိုကျချင်တယ်ဆိုရင်တော့ keyboard ကနေပြီးတော့ control ရဲ့ရှေ့ရဲ့တောင်ကွင်းအစလေးရဲ့နှိပ်ပြီးတော့မှအောက်ကိုအလွယ်တကူချလိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကအမဲရောင်ရှေ့လေးကအပြာရောင်ရှေ့ရဲ့ကျွန်တော်တို့အောက်ကိုရောက်ရှိသွားမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီလိုပုံစံလေးတွေလည်းဆွဲတက်လောက်မယ်လို့ထင်တယ်ပြီးရင်နောက်တစ်ခုထပ်ပြီးတော့ဆွဲလိုက်ပါဦးမယ် polygon 2လေးကိုယူလိုက်ပါမယ်အခုဒီမှာကျွန်တော်တို့စပြီးတော့မှဆွဲလိုက်ပါမယ်ကလစ်တစ်ချက်နှိပ်မယ်ကလစ်တစ်ချက်နှိပ်မယ်ရှစ်ကိုလက်ကဖိပြီးတော့ဒီဘက်ဘေးလေးမှာကလစ်တစ်ချက်နှိပ်လိုက်ပါမယ်ရှစ်ကိုလက်ကဖိပြီးတော့မှအောက်ဘက်ချမ်းလေးမှာကလစ်တစ်ချက်နှိပ်မယ်ဒီဘက်ဘေးလေးမှာလည်းကျွန်တော်တို့ဒီလိုပုံစံလေးကလစ်တစ်ချက်နှိပ်ပါမယ်ဒီမှာကျွန်တော်တို့ဆက်လိုက်တာနဲ့တပြိုင်နက်ဒီလိုပုံစံ shape ပုံစံအနေထားလေးရရှိသွားပါလိမ့်မယ်သူ့ကိုတော့အနေအောင်လေးထားခဲ့မယ်စတုပ်မှာတော့ကျွန်တော်တို့ကနန်းထားခဲ့လိုက်မယ်ဒါလေးတွေကတော့ကျွန်တော်တို့ကိုယ့်ရဲ့စိတ်တိုင်းကျကာလာအရောင်လေးတွေကျွန်တော်တို့ဖြည့်ခဲ့လို့ရပါတယ်ဒါလေးကျွန်တော်တို့ဆွဲတတ်သွားပြီဆိုရင်တော့နောက်ထပ်ကျွန်တော်တို့မတူညီတဲ့ shape ပုံစံလေးထပ်ပြီးတော့ဆွဲမယ်ဒီ
ဒီတစ်ခါလဲကျွန်တော်တို့က polygon shape လေးကိုပဲယူလိုက်ပါမယ် polygon shape မှာကျွန်တော်တို့ကအနားလေးတွေကိုပြင်လိုက်မယ် click နှစ်ချက်နှိပ်လိုက်ပါမယ် number of size ဆိုတဲ့နေရာလေးမှာကျွန်တော်တို့24လောက်ထားခဲ့ပါမယ် star and size ဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့73လောက်ထားခဲ့လိုက်မယ် အခုလိုပုံစံလေးကျွန်တော်တို့ preview မှာပေါ်နေပါလိမ့်မယ် okay လေးနှိပ်လိုက်ပါမယ်ဒီတော့ဒီရဲ့နေရာလေးမှာကျွန်တော်တို့ရှစ်ကိုလက်ကဖိပြီးတော့မှအခုလိုလေးဆွဲကြည့်လိုက်မယ်ဆိုရင်ဟောဒီလိုပုံစံအနားတွေအများကြီးနဲ့အခုလိုပုံစံရှိတ်ပုံစံလေးရသွားပါလိမ့်မယ်သူ့ကိုလည်းကျွန်တော်တို့ကာလာရောင်လေးဖြည့်ခဲ့မယ်စတုပ်မှာကျွန်တော်တို့နန်းဆိုပြီးတော့ထားခဲ့လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီလိုပုံစံရှိတ်ဆွဲတဲ့နီလန်လေးလည်းနားလည်မယ်လို့ထင်ပါတယ်ပြီးရင်နောက်တစ်ခုထပ်ပြီးတော့မှဆွဲလိုက်ပါဦးမယ် polygon tool လေးကိုပဲယူလိုက်ပါမယ်ဟောဒီမှာကျွန်တော်တို့ကလစ်တစ်ချက်နှိပ်မယ်ရှစ်ကိုလက်ကဖိပြီးတော့မှကလစ်လေးတစ်ချက်လောက်နှိပ်လိုက်ပါမယ်အောက်ဖက်ကိုလည်းရှစ်ကိုလက်ကဖိပြီးတော့ကလစ်တစ်ချက်နှိပ်ပါမယ်ဘာကြောင့်ကျွန်တော်တို့ကရှစ်ကိုလက်ကဖိလဲဆိုရင်တော့ကျွန်တော်တို့ဆွဲခဲ့တဲ့ဒီရဲ့မြင်းချောင်းလေးကတက်တက်လေးထွက်အောင်ရှစ်ကိုဖိတာဖြစ်ပါတယ်ကလစ်တစ်ချက်နှိပ်လိုက်ပါမယ်ဟောဒီဘက်ဘေးလေးမှာလည်းရှစ်ကိုလက်ကဖိကလစ်တစ်ချက်နှိပ်လိုက်မယ်အောက်ဖက်ကိုကျွန်တော်တို့ဆွဲလိုက်ပါမယ်ပြီးရင်တော့ဒီနားလေးမှာကျွန်တော်တို့ဆွဲလိုက်ရှစ်ကိုလက်ကဖိဒီဘက်ဘေးကိုဆွဲလိုက်ပါမယ်ပြီးရင်တော့ဒီမှာကျွန်တော်တို့သွားပြီးတော့ဆက်လိုက်ဟောဒီမှာကျွန်တော်တို့အယောင်လေးဖြည့်မယ်ပေါ့နော်ဒီတစ်ခါတော့ကျွန်တော်တို့ကအယောင်တွေဖြည့်တဲ့အခါမှာအခုဒီရဲ့ color box ထဲမှာရှိနေတဲ့အယောင်တွေကိုကျွန်တော်တို့ကမဖြည့်ကျင်တော့ပါဘူးသူ့ထဲမှာမပါနေတဲ့နောက်ထပ် color အယောင်လေးတွေထပ်ပြီးတော့မှအသစ်ထပ်ပြီးတော့လုပ်ချင်တယ်ဆိုရင်တော့ဒီ color box ရဲ့အောက်နားလေးမှာကျွန်တော်တို့ new ဒီ color ခေါ်တဲ့ box လေးရှိတယ်သူ့ကို click တစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့က name နာမည်လေးပေးခဲ့ပါမယ်ကျွန်တော်တို့ဘာကာလာထည့်ချင်တာလဲကျွန်တော်ကတော့ဒီမှာရွှေရောင်ကာလာလေးဆက်ချင်တာဖြစ်တဲ့အတွက် go ဆိုပြီးတော့ရိုက်ခဲ့ပါတယ် model ဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့ CMYK ကိုရွေးပေးထားပါမယ်ဒီမှာကာလာလေးတွေစပြီးတော့မှဆက်မယ်ဒီတော့ကျွန်တော်တို့ကကာလာရောင်တွေဆက်ဖို့ရာအတွက်ရွှေရောင်လေးရဖို့ရာအတွက်ဆိုရင်တော့ C20 M ကကျွန်တော်တို့က30ပြီးရင်တော့ Y ကို90ထားပါမယ် K ကိုတော့ကျွန်တော်တို့က10ထားလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီဘက် preview လေးမှာရွှေရောင်ပုံစံလေးဝင်လာပါလိမ့်မယ် okay လေးနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီထက်မှာ go ဆိုပြီးတော့မှ color လေးဝင်လာပါလိမ့်မယ်ဒီတော့ဒီရဲ့ကျွန်တော်တို့က go color လေးကို click နှိပ်လိုက်တာနဲ့တပြိုင်နက်ဟောဒီမှာကျွန်တော်တို့စတုပ်ကြီးကိုဝင်နေတယ်ဒီတော့ကျွန်တော်တို့ကဒီရဲ့အပေါ်မှာရှိနေတယ်ဒါလေးကိုရွေးပြီးတော့မှသူ့ကိုတော့နန်းထားခဲ့လိုက်မယ်ပြီးရင်တော့ဒီထဲမှာကျွန်တော်တို့ကကြက်ချေကလေးကိုနှိပ်ပြီးတော့မှဒီမှာကျွန်တော်တို့ထည့်ထားခဲ့တယ်ကိုးစွာလေးနေလိုက်တယ်ဆိုရင်တော့ဒီလိုပုံစံရွှေရောင်အနေထားလေးဝင်သွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အခုလိုပုံစံရှိတ်လေးတွေလည်းဆွဲထားလောက်မယ်လို့တင်တယ်ပြီးရင်နောက်ထပ်ကျွန်တော်တို့မတူညီတဲ့ရှိတ်ပုံစံလေးတစ်ခုထပ်ပြီးတော့မှဆွဲပြပေးသွားပါဦးမယ်ဒီတော့ကျွန်တော်တို့ polygon 2ကိုပဲယူလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာရှစ်ကိုလက်ကဖိပြီးတော့မှအခုလိုမျိုးလေးဆွဲလိုက်ပါမယ်ပြီးရင်ဒီရဲ့ရှိတ်လေးကိုကျွန်တော်တို့အယောင်လေးဖြည့်ခဲ့လိုက်ဟောနီရောင်လေးပေါ့ပြီးရင်ဒီမှာတော့ကျွန်တော်တို့ကစတုပ်ကိုတော့နန်းထားခဲ့လိုက်ပါမယ်ဒီရှိတ်ကိုကျွန်တော်တို့ကပြင်ဖို့ရာအတွက် pointer tool လေးယူမယ်ကလစ်တစ်ချက်နှိပ်မယ်ကလစ်နှစ်ချက်ကျွန်တော်တို့ကဒီရှိတ်ပေါ်မှာဇက်တိုက်ကျွန်တော်တို့နှိပ်လိုက်တယ်ဆိုရင်တော့အခုလိုပုံစံလေးကျွန်တော်တို့ပြောင်းသွားပါလိမ့်မယ်ဒီတော့ဒါလေးရသွားပြီဆိုရင်တော့ဒီရဲ့ pointer အမှတ်လေးတွေကနေပြီးတော့မှကျွန်တော်တို့မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ရှိတ်တွေကိုကျွန်တော်တို့ပြင်ပေးလို့ရပါတယ်ဒီတော့ဒီရှိတ်လေးကိုကျွန်တော်တို့ကလစ်လေးတစ်ချက်နှိပ်မယ်ဟောဒီနားလေးမှာထားလိုက်ပါမယ်ကျွန်တော်တို့ဒီမှာနှစ်ကွက်ကျော်ပေါ့เนาะဒါလေးတွေကျွန်တော်တို့အခုလိုမျိုးလေးဆွဲပြီးတော့မှချုံလိုက်ပါမယ်ဒီမှာเนาะဒီလိုပုံစံလေးတွေကျွန်တော်တို့ဆွဲပြီးတော့မှချုံလိုက်ပါမယ်ဒီပုံစံတန်းလေးပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့အခုလိုပုံစံရှိတ်ပုံစံလေးကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်စာရွက်ကိုကျွန်တော်တို့ပုံမှန်မြင်ခွင့်အတိုင်းပြန်လို့ချင်တယ်ဆိုရင်တော့ keyboard ကနေပြီးတော့မှ control ရဲ့0ရဲ့နှိပ်လိုက်တယ်ဆိုရင်တော့စာရွက်ကကျွန်တော်တို့ပုံမှန်မြင်ခွင့်အတိုင်းလေးရရှိသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Adobe PaintMaker software နဲ့ shape design ပုံစံအမျိုးမျိုးဆွဲတဲ့နည်းလမ်းလေးတွေဖြစ်ပါတယ်ဒီရဲ့ shape ပုံစံလေးတွေကတော်တော်များများမဆွဲတတ်ကြသေးတာဖြစ်တဲ့အတွက်ကျွန်တော်ဒီရဲ့သင်ခန်းစာလေးမှာအားလုံးလိုက်ပြီးတော့မှလေ့ကျင့်လို့ရအောင်အသေးစိတ်သင်ပြပေးလိုက်တာဖြစ်ပါတယ်ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှအခုလိုမျိုး shape ပုံစံလေးတွေကိုဖန်တီးကြည့်လို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်
မဆွဲတတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မှမင်းမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ပေးမိက software ထဲမှာအခုလိုမျိုး shape ပုံစံလေးတွေကိုကိုယ်တိုင်ဆွဲတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ